ဖခင်မြတ်တာကြီးမသူဖြစ်လို့ဒုတိယအိမ်အောင်နဲ့ရတဲ့သမီးလေးကိုလည်းချစ်တယ်လို့တားလေးကိုမမိသွားတဲ့အစတော်ဖြိုကြီးအစတော်ဖြိုကြီးကလွန်ခဲ့တဲ့နှစ်များစွာကနေအခုချိန်ထိအောင်မြင်နေတဲ့အစတော်ဖြစ်ပြီးတော့သူ့ရဲ့အချီးအိမ်အောင်ကြီးတွေကိုပြည်သက်တွေကစိတ်ဝင်စားကြပါတယ်ဖြိုကြီးကတစ်ချိန်ကတော့နာမည်ကြီးမင်းသမီးတူနဲ့အိမ်အောင်ကြခဲ့ပြီးတော့တားဦးလေးကိုမူဖွားခဲ့ပါတယ်သူတို့ရဲ့မင်္ဂလာဝဲကခန္ဓာကြီးကျယ်ခဲ့ပြီးတော့ဘယ်တော့မှလက်မခွဲဘူးလို့ဂရိတွေပေးထားပေမဲ့ထင်ထားသလိုတော့မဖြစ်ခဲ့ပါဘူးလူတိုင်းကကိုဘွားကိုအကောင်းဆုံးဖြစ်အောင်ဖန်တီးကျင်ကြပေမဲ့ကံကြမ္မာရဲ့အလှည့်ပြောင်းနေရေစက်တွေကြောင့်အိမ်အောင်ကြီးကိုလမ်းခွဲခဲ့ရပါတယ်မိဘတွေလမ်းခွဲသွားကြပေမဲ့ဖခင်တယောက်ရင်ထဲမှာတားပေါ်ထားရှိတဲ့မြတ်တာတရားကတော့ဘယ်တော့မှပြည့်ပြည့်သွားခြင်းမရှိပါဘူးအခြေအနေတွေအရာအတူတကွမနေရတော့ပေမဲ့တားဖြစ်သူကဖြိုးကြီးရဲ့ရင်ဘတ်ထဲမှာအမြဲတမ်းရှိနေပါတယ်နိုင်ငံသားမှာတက္ကသိုလ်တက်နေရတဲ့တားကိုလည်းတရိယာသလိုသမီးဖြစ်သူအတွက်လည်းဖခင်ကောင်းဖြစ်နေပါပြီအခုလက်ရှိအချိန်မှာတော့ဖြိုးကြီးကဒုတိယအိမ်တော်ကိုထူထောင်ထားပြီးတော့ချစ်စရာကောင်းတဲ့သမီးလေးတယောက်ကိုပိုင်ဆိုင်ထားပြီးဖြစ်ပါတယ်ပြည်သက်တချို့ကတော့ဖြိုးကြီးကိုဒုတိယအိမ်တော်နဲ့သမီးလေးရလာတော့ပထမသားလေးကိုမိသွားပြီလားဆိုပြီးတော့ထင်ကြပါတယ်ဖြိုးကြီးကတော့အဖေစိတ်တဲ့အပြစ်ရှိပြီးတော့မိဘကမိဘပဲမို့သမီးကိုပိုချစ်တယ်တားကိုပိုချစ်တယ်ဆိုတာမရှိပါဘူးလို့ဆိုပါတယ်ဒုတိယအိမ်ထောင်နဲ့ရတဲ့သမီးလေးကိုအရန်ချစ်တယ်လို့တာဦးလေးရခဲ့တော့ကလည်းတာဦးလေးမို့အရန်ကိုပြောခဲ့ရပူပါတယ်ဆိုပြီးတော့မမိသွားခဲ့ပါဘူးရှင်တားကိုဖြစ်စေသမီးကိုဖြစ်စေဘသူကိုပိုချစ်တယ်ဆိုတာမျိုးမရှိပဲအညီအမျှမြတ်တာပေးနိုင်တဲ့ဖခင်တယောက်ရဲ့မြတ်တာတွေအပြည့်ရှိနေသူပါအရင်ကဖြိုကြီးနဲ့အခုဖြိုကြီးကတခြားစီဖြစ်သွားပြီလို့သူ့ကိုချစ်တဲ့ပရိသတ်တွေကသတိထားမိလာကြပါတယ်သမီးလေးနဲ့အမျိုးသမီးအတွက်ပိုကောင်းတဲ့လူတစ်ယောက်ဖြစ်ပြောင်းလဲရမယ်လို့တွေးလာပြီးတော့အဆက်ဆက်အရာပြောင်းလဲလိုက်တာပါသူတို့တကယ်လို့ကျင်းတဲ့မိသားစုဘဝသူတို့အဆုံးရှုံးမခံနိုင်လောက်အောင်ချစ်ရတဲ့သူတွေနဲ့တွေ့တဲ့အခါဘယ်သူမှတိုက်တွန်းစရာမလိုပဲအလိုလိုပြောင်းလဲသွားတတ်ကြပါတယ်။ဖြိုကြီးကသူ့ရဲ့ဇနီးနဲ့သမီးလေးပေါ်မှာထားတဲ့အချစ်တွေကသူ့ကိုအလိုလိုနေရင်းနဲ့မိသားစုကိုချစ်တတ်တဲ့သူတယောက်အဖြစ်ပြောင်းလဲပေးလိုက်တာဖြစ်ပါတယ်။အခုဆိုရင်ဖြိုကြီးရဲ့ဘဝကအရင်ကထက်အများကြီးပိုပြီးတော့တည်ငြိမ်အေးချမ်းနေပါပြီ။တစ်ချိန်ကအိမ်တော်ကြီးကန်ခေခဲ့ပေမဲ့လည်းရွေးချယ်မှုတွေမှန်ကန်သွားတဲ့အခါမှာတော့ပျော်ရွှင်နေရပြီဖြစ်ပါတယ်။မိသားစုက3ယောက်ပဲရှိတာဖြစ်လို့အချင်းချင်းစောင့်ရှောက်ပြီးရင်နေသွားကြဖို့ဇနီးတဲ့ကိုတိုက်တွန်းလေးရှိပြီးပျော်စရာကောင်းတဲ့မိသားစုလေးဖြစ်နေပါပြီ။အနေအေးပြီးတချမ်းလဲကြိုက်တဲ့သမီးလေးကြောင့်သူ့ဘဝကအရင်နဲ့မတူပဲပိုပြည့်စုံလာပြီးတော့သူ့ဘဝရဲ့အပျော်ဆုံးအချိန်တွေဖြစ်လာခဲ့ပါတယ်။စိန်ဆိုင်ပိုင်ရှင်မျိုးသမီးကိုလက်ထက်ရလို့ပြောတာမဟုတ်ပဲသူ့ဘဝမှာလူချင်းတဲ့ဘဝတစ်ခုကိုအခုချိန်မှရရှိသွားခဲ့တာပါ။ဖြိုကြီးတို့နှစ်ယောက်ကငွေကြေးပြည့်စုံသူတွေဖြစ်ပေမဲ့သူတို့မင်္ဂလာပွဲကိုကျင်းပစဉ်တုန်းကပကာသနာတွေမပါဝင်ခဲ့ပါဘူးရှင်။မင်္ဂလာအခမ်းပွဲကိုမကျင်းပခင်မှာမြန်မာနိုင်ငံအတွင်းငလင်အကြီးကျယ်လှုပ်ခတ်သွားတာကြောင့်ဖြိုကြီးတို့ကမင်္ဂလာပွဲအတွက်ကုန်ကြမဲ့ငွေတွေအားလုံးကိုငလင်ပေးတဲ့ပြည်သူတွေအတွက်လှူဒါန်းလိုက်ပါတယ်။ဖြိုကြီးရဲ့ဆန္ဒတွေကိုလိုက်လျောပေးတဲ့ပြင်စိတ်တူကိုယ်တူအမျိုးသမီးကိုလက်ထပ်ထားရလို့သူ့ဘဝလေးကပို့ပြီးတော့ပျော်စရာကောင်းလာခဲ့ပါတယ်။ဒါကြောင့်ဖြိုကြီးကအတိတ်ကအကြောင်းအရာတွေကိုနောက်ချန်ထားခဲ့ပြီးတာဖြစ်သူအပေါ်မှာလေဖခင်မြတ်တာမပြတ်ယွန်းခဲ့တယ်လို့အခုလက်ရှိမိသားစုလေးအတွက်လည်းအကောင်းဆုံးခင်ပွန်းအကောင်းဆုံးဖခင်တယောက်ဖြစ်နေပါပြီလူတယောက်ဟာကိုယ်တကယ်မျက်နှာရတဲ့အရာကိုတွေ့တဲ့အခါဘယ်လောက်တောင်အေးချမ်းသွားနိုင်တယ်လဲဆိုတာကိုဖြိုကြီးကတက်တည်ပြနေပါတယ်ဖြိုကြီးတို့မိသားစုလည်းအမြဲတမ်းအေးချမ်းစွာနဲ့ဖြတ်သန်းသွားနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်